အစ္စရေးလိတဟာလုံငယ်နဲ့12နှစ်ကျော်ခန့်ကစီးရီးယားနိုင်ငံတွင်မှရှိတဲ့ပြည်မှတ်အချို့ကိုပယ်ထင်းတုံးနေမှာတိုက်ခိုက်လိုက်ပြီးဖြစ်ပါလေ။ဒီတိုက်ခိုက်မှုဟာတနေ့ကအီရန်ရဲ့တိုက်ခိုက်မှုကိုပြန်လက်စားချေတာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုမှာစီးရီးယားနိုင်ငံအနောက်ပိုင်းလာတာကီယာမြို့ရဲ့အရှေ့ဘက်မှာရှိတဲ့ Leaders Camp ကိုပါတိုက်ခိုက်ခဲ့တယ်လို့သိရပါလေ။ဒါဟာတမိုင်းတစ်လျှောက်ပထမဆုံးအခြေအနေနဲ့ Israel စစ်တပ်ကရုရှား Leaders Camp ကိုတိုက်ခိုက်တာဖြစ်ပါလေ။အီရန်တော်လှန်ရေးစောင့်တဲ့ IRGC ဟာဒီ Leaders Camp ကို Hezbollah တပ်ဖွဲ့တွေစီလက်နက်တွေထောက်ပံ့နေနေရာမှာကြားခံဖြစ်သုံးနေတာပါ။ဒီတိုက်ခိုက်မှုဖြစ်ပြီးမနက်ပိုင်းလုံးကအီရန်ရဲ့လေကြောင်းလိုင်းပိုင် Boeing 747ဟာဒီလေဆိပ်ကိုပစ္စည်းတွေလာပို့ခဲ့ပါသေးတယ်။ဒီလိုအီရန်ဘက်ကလေဆိပ်ကိုအဝင်ထွက်ရှိတာ Israel ဘက်ကစောင့်ကြည့်နေပါလေ။တချို့သတင်းတွေကတော့ Israel တပ်ဟာ Russia ပိုင် Leaders Camp ကိုတိုက်ရိုက်တိုက်ခိုက်တာမဟုတ်ပဲဒီ Leaders Camp မှာရှိတဲ့လက်နက်ကိုတော့တလုံးကိုသာတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒီတိုက်ခိုက်မှုကြောင့်မိတောက်တွေတောက်လောင်နေတာကိုရုပ်သံမှာအတိုင်းအတာမြင်ရပါတယ်။ Israel ဟာဒီတိုက်ခိုက်မှုကိုမနက်အာရုံတက်ချိန်မှာစတင်ပြုလုပ်ခဲ့ကြောင်းသတင်းတွေကဆိုပါတယ်။ဒီတိုက်ခိုက်မှုမှာ Leaders Camp တွင်ရှိလက်နက်ကိုတော့တလုံးကိုသာပြစ်မှတ်ထားတိုက်ခိုက်တာဖြစ်ပြီး General Shah စစ်တပ်ပိုင်း Radar အဆောက်အုံလေယာဉ်ပြင်းထန်တွေကိုလုံးဝတိုက်ခိုက်မှုမလုပ်ပဲရှောင်တိုင်းခဲ့တာကိုကြည့်ချင်းဖြစ်ရုရှားနဲ့မညီအောင်တက်နိုင်ဆုံးရှောင်တင်းခဲ့တာဖြစ်ပါတယ်။ဒီ Leaders Camp ကို2015ခုနှစ်ကရုရှားလိုဘက်ကတည်ဆောက်ခဲ့ပြီးရုရှားစစ်တပ်ရဲ့အရှိန်အဝိုင်းအတွက်အရေးပါတဲ့ Leaders Camp ကြီးဖြစ်ပါတယ်။ရုရှားလိုတပ်ရဲ့ရေပြင်တိုက်ခိုက်ရေးလေယာဉ်ဖြစ်တဲ့ SU-24, SU-25 နဲ့ SU-34 တွေဒါအပြင် SU-30SM နဲ့ SU-35S အစရှိတဲ့ဝင်းဟင်စုံမှုရေးတပ်လေယာဉ်တွေပြင်ကမ္ဘာအကောင်ဆုံးဂျားဖြတ်တပ်လေယာဉ်ဖြစ်တဲ့MiG-31 အစရှိတဲ့ရုရှားလက်တွေအစင်းမြင့်ဆုံးတက်လေရင်တွေကိုအဲ့ဒီမှာထားရတာဖြစ်ပါလေ။ဒါကြောင့်ဒီ Leaders Camp ဟာလည်းရုရှားအတွက်အရေးပါလာပါလေ။ Israel စစ်တပ်ဟာ Leader ရဲ့ရည်တပါနှမျိုးလုံးတွဲပြီးတော့ဒီ Leaders Camp ကိုတိုက်ခိုက်ခဲ့တာဖြစ်ကြောင်းနဲ့ဝန်ထမ်းတွေကတုံ့ပြန်စွာကို Syria နဲ့ Russia လေကြောင်းရဲ့ကာကွယ်တပ်ဖွဲ့တို့ပူးပေါင်းကကြားဖြတ်ပစ်ချခဲ့ပြီးပယ်ထိန်သုံးအစီအ50ကျော်ကိုအောင်မြင်စွာကြားဖြတ်ပစ်ချနိုင်ခဲ့တယ်လို့ Syria သတင်းတွေကပြောပါလေ။Israel Leaders Camp ကတော့အကွာအဝေး900ကီလိုမီတာကျော်မှာရှိတဲ့ Leaders Camp ကိုဘယ်ပဲထိန်းသိမ်းကြည့်နေတိုက်ခိုက်ခဲ့တယ်လို့ရှင်းရှင်းလင်းလင်းမထုတ်ပြန်ပါဘူး။လက်ရှိ Israel ရဲ့ရဲ့ရေပေါ်သွားစီရင်နေ Covert စီရင်နေဟာဝေဟင်ပြစ်မှတ်နဲ့ရေပြင်ပြစ်မှတ်ကိုသာခြေမုံးဖို့အထူးထုတ်လုပ်ထားပါတယ်။ဒီလိုတာဝေးမြေပြင်တိုက်ခိုက်ရေးကိုလုပ်နိုင်တဲ့ Israel ရဲ့စီရင်ဟာတခြားမဟုတ်ပဲDolphin တန်းစားရေငုပ်သင်္ဘောတွေဖြစ်ပါလေအချက်လက်ရ Dolphin ရေငုပ်သင်္ဘောတွေဟာသမယိုကျတူပီတိုတွေအပြင် POPI တူပီတိုတွေကိုပါပယ်ထိန်တက်စင်ပြစ်ခတ်နိုင်ကြောင်းသိရပါလေဒီကြောင့်ဒီတိုက်ခိုက်မှုကိုထုံးစံတဲ့ Israeli တပ်ကပြုလုပ်ခဲ့ပုံရပါလေ Israeli တပ်တိုက်လေတွေဟာပယ်ထိန်ဘုံမြေအကွာအဝေး250ကီလိုမီတာရောက်ရှိနိုင်တယ်ပယ်ထိန်ဒုံးကျည်တွေကိုတက်စင်ပြစ်ခတ်နိုင်တဲ့အတွက်ဒီ Leaders Camp ကိုတိုက်ခိုက်နိုင်ခြင်းဟာ Israel တပ်ရဲ့လက်ချက်ဖြစ်ပေါ်ညာတယ်လို့ဆိုပါတယ်အခြေအနေတွေရှုပ်ထွေးလာတဲ့အတွက်အရှေ့လက်ပိုင်းအရေးဟာပုံမဆိုးဝါးလာပြီးစစ်ပွဲဟာပိုပြီးကျယ်ပြန့်လာနိုင်ပါတယ် Israel ဟာစစ်မြေပြင်ကိုနှစ်ခုထပ်မကပိုပြီးတော့ဖွင့်လာရနိုင်ပြီးတော့စစ်မီးတောက်လောင်မှုဟာအလွန်ငင်းလာပြီလို့ပြောရမှာဖြစ်ပါတယ်အမေရိကန်သမ္မတဂျိုးမိုင်းနဲ့ကတော့အီရန်ရဲ့နျူကလ িয়ার နဲ့ရေနံသတ်တွေကို Israel ကလုံးဝမတိုက်ခိုက်ဖို့ပြောနေပါတယ်အော်ဘတ်တီးယန်ကအစ္စရေးနိုင်ငံကိုအီရန်ကဒုံးကျည်180ကျော်နဲ့ပြစ်ခတ်တိုက်ခိုက်လာမှုပေါ့အစ္စရေးဘက်ကလက်စားချေတုံ့ပြန်မှုစီစဉ်နေရမှာအီရန်ရဲ့နျူကလ িয়ার လက်နက်ထုတ်လုပ်ထားသူရနေရာတွေနဲ့ရေနံထုတ်လုပ်ထားသူနေရာတွေကိုပိတ်မှတ်ထားပြီးတိုက်ခိုက်မယ်လို့သတင်းတွေထွက်ပေါ်နေပါတယ်အီရန်လုံရက်ပေါ်စန့်ကျင်ကပ်ဖွဲ့ပြီးပုံမပြင်းထန်တဲ့ပိတ်ဆို့ရေးရုံတွေလွတ်ဆောင်သွားဘူး G7 အစည်းအဝေးခေါ်ယူပြီးတဲ့နောက်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအစ္စရေးရဲ့လက်စားချေရေးသတင်းပေါ်ဖုံးစပ်မေးမြန်းခဲ့တယ်ဆိုပါတယ်။အဲဒီမှာအချိုးကျတဲ့တုံ့ပြန်မှုတွေလက်ခံနိုင်ပြီးမယ်အရှေ့လက်ပိုင်းဒေသတစ်ခုလုံးအလုံးစုံစစ်ပွဲကြီးထဲတက်ရောက်သွားစေနိုင်တဲ့အီရန်ရဲ့နျူကလ িয়ার ပစ်မှတ်တွေကိုတိုက်ခတ်မယ်ဆိုရင်တော့အစ္စရေးကိုစန့်ကျင်ပြီးသဘောမတူဘူးလို့ဂျိုးဘိုင်ဒန်ကသူ့အမည်ကိုပြောပါတယ်။G7 အစည်းအဝေးမှာအလုံးဟာအီရန်ပေါ်ဣသရေးလက်တော့ပြန်လာမှုတို့သဘောတူနိုင်ပေမဲ့ဒီအီရန်ဣသရေးအနေနဲ့ထိုက်တဲ့နဲ့တုံ့ပြန်မှုကိုတော့သဘောတူပါလေ။ဒါပေမဲ့အီရန်ရဲ့နျူကလ িয়ার ရဲ့ရေနံတိုက်တွေကိုတတ်ခိုက်မယ်ဆိုရင်တော့သ
တဘောမတူတာဖြစ်တယ်လို့ဂျိုးဘိုင်နန်ကဆိုပါလေ။အစ္စရေးတောင်ရှိသူတွေဘက်ကတော့သူတို့ပေါ်အန္တရာယ်ပြုလာနိုင်တဲ့အီရန်ရဲ့မဟာဗျူဟာကျတဲ့အခြေခံအဆောက်အုံတွေတဘောတမွန်းနဲ့ရင်းနှံတိုက်တွေနျူကလ িয়ার အခြေခံစစ်အုပ်တွေတိုက်ခိုက်ခြင်းနဲ့တားဆီးဖို့စီစဉ်နေတယ်လို့ဆိုပါလေ။လက်ရှိမှာတော့အစ္စရေးကိုတိုက်ခိုက်ပြီးတော့အီရန်ဘက်ကလေကြောင်းခီးစဉ်တွေပြန်လည်ဆက်တင်နေတယ်ဆိုပါလေ။အစ္စရေးပိုင်မထက်ကိုဒုံးကျည်နဲ့တိုက်ခိုက်ပြီးတော့ခိတ္တရင်နာထားတဲ့အီရန်နိုင်ငံအတွင်းမှာရှိတဲ့လေစိတ်တွေဟာအော်တိုဘာ3ရက်နေ့ကစပြီးတော့လေကြောင်းခီးစဉ်တွေပြန်လည်ဆက်တင်လာပြီးတော့အီရန်အစိုးရကဖော်ပြပါလေ။အီရန်ဟာပြီးခဲ့တဲ့အီဗီလာကဒုံးကျည်နဲ့ဒရုန်းတွေအများအများသုံးပြီးအစ္စရေးကိုထိုက်ရိုက်တိုက်ခိုက်ပါလေ။အဲဒီနောက်ဒုတိယအကြိမ်မှာတိုက်ခိုက်တဲ့အနေနဲ့အခုသတင်းပတ်အော်တိုဘာ၂ရက်နေ့ညပိုင်းကလည်းအစ္စရေးထက်ကိုဒုံးကျည်200လောက်ထပ်ပစ်ပါလေ။အီရန်ပြည်ပင်ပြည်ပလုံးကျုံခီးစဉ်ကိုလုံခြုံရေးအရအော်တိုဘာ3ရက်နေ့မနက်9:00နာရီထိရနာထားပါလေ။အီရန်မြို့ပြလေကြောင်းအဖွဲ့မှပြောရေးဆိုခွင့်ရှိသူကကန့်သတ်ချက်တွေရုပ်သိမ်းပြီးလေကြောင်းပုံမှန်ပြန်တမ်းရေးပြန်စတင်ပါပြီလို့တည်ပြုပါလေ။ဥရောပလေကြောင်းလိုင်းတွေဟာအီရန်ဝင်ပိုင်းနဲ့အတွင်းအော်တိုဘာ31အထိအစင်းတက်လို့တာရှောင်ရှားဖို့ EU လေကြောင်းအနေနဲ့ကင်းရှင်းအေဂျင်စီကအကြံပြုထားပြီးအခြေအနေတွေဆက်လက်သုံးသပ်နေပါလိမ့်။ပြီးခဲ့တဲ့သတင်းပတ်ကွန်ပိုင်းကလည်းအစ္စရေးနဲ့လေဗရန်ရဲ့ဝင်ပိုင်းနဲ့တွေအတွက်လည်း EU ကသတိပေးချက်တွေထုတ်ပြန်ခဲ့ပါလိမ့်။အစ္စရေးကိုဒုံးကျည်နဲ့တိုက်ခိုက်မှုဖြစ်စဉ်ဟာအီရန်ရဲ့အကြီးမားဆုံးမှားဖြစ်ပြီးတတိယကမ္ဘာစစ်တောင်းမှာဖြစ်လာနိုင်တယ်လို့ဒေါ်နယ်ထရန့်ကပြောပါလေ။အော်တိုဘာ၁ရက်နေ့ညပိုင်းကအီရန်ဟာအသံထက်မြန်တဲ့ဒုံးကျည်ပါဝင်အစ္စရေးဘက်ကိုဒုံးကျည်ပေါင်း180ကျော်နဲ့ပြစ်ခတ်တိုက်ခိုက်လိုက်မှုဟာကြီးမားတဲ့အမှားရွေးဖြစ်နောက်ပြီးတော့တတိယကမ္ဘာစစ်အထိစစ်မီးလောင်ကျွမ်းလာနိုင်တယ်လို့အမေရိကသမ္မတဟောင်းဒေါ်နယ်ထရန့်ကသူ့အထင်မြင်ကိုထုတ်ဖော်ပြောသွားပါလေ။အီရန်ဘက်ကပြစ်ခတ်မှုကြောင့်အစ္စရေးဘက်ကလည်းအီရန်ရဲ့အဓိကရေနံတိုက်နဲ့နျူကလ িয়ার ထားသူနိုင်ငံရာပြစ်မှတ်တွေကိုပြန်လည်ပြစ်ခတ်ဖို့ပြင်ဆင်နေပြီးဒီလိုတုံ့ပြန်လာရင်ပိုဆိုးွားတဲ့တိုက်ခတ်မှုလိုင်းထက်လာအောင်မယ်လို့အီရန်ဘက်ကသတိပေးချက်ထုတ်ထားပါလေ။လူမှုကွန်ရက်နေ့ပေါ်မှာဒီရေနဲ့ပတ်သက်လို့ဒီကမ္ဘာလုံးကတတိယကမ္ဘာစစ်မီးစတင်လောင်ကျွမ်းပြီလို့ထိတ်တလန့်ရေးသားချင်းဒေါ်နယ်ထရန့်ကလည်းအီရန်အမှားကြီးကြီးလုံလိုက်ပြီလို့ပြောပြီးတတိယကမ္ဘာစစ်ဖြစ်ဖို့ကြိုးတန်းလမ်းလျှောက်နေရတဲ့အဖြစ်မျိုးလို့ပြောသွားပါလေ။ကဘာကြီးကဟိုနီယာတို့ဒီညာမျိုးနေရာတိုင်းမှာစစ်မီးတွေလောင်နေတယ်။အခုကစစ်ပွဲရဲ့ချင်းချောက်မှုကာလရောက်ပြီးကျိုးတို့နိုင်ငံရဲ့အရေးချိမရှိတဲ့အုပ်ချုပ်သူတွေကကျိုးတို့ကိုတတိယကဘာစစ်ရဲ့အဆုံးဆုံးထိတွန်းပို့နေပါပြီ။အီရန်ကလည်းအမားကြီးကြီးအဲ့ဒီချိန်မှာလုံလံမိတယ်လို့လူမှုကွန်ရက်ပေါ်မှာရှင်းသားသွားပါလိမ့်။ဒေါ်နယ်ထရန့်ဟာအရင်ကတည်းကအီရန်နဲ့ပတ်သက်ပြီးအစာမကြေတာဖြစ်ပါလိမ့်။မိမိသာတဖန်ပြန်လဲအာဏာရလာရင်အီရန်ကိုအစစ်စစ်အပေါ်မှာဖြစ်အောင်လုပ်ပြင်မယ်ဆိုပြီးဒေါ်နယ်ထရန့်ကအရင်တုန်းကလည်းကြိမ်မောင်းမှုပါလေ။အီရန်နဲ့ဒေါ်နယ်ထရန့်ကြားထဲမှာတော့အမျိုးတည်းကြီးကြီးရှိနေပါလေ။ဒေါ်နယ်ထရန့်သမ္မတဖြစ်စဉ်အခါကအီရန်ဗိုလ်ချုပ်ကြီးဆူလေမန်နီကိုလောက်ချံတပ်ဖြတ်ခုကိုလုပ်ခဲ့ပါလေ။ဒါနဲ့ပတ်သက်ပြီးအီရန်ကဒေါ်နယ်ထရန့်ကိုလိုက်လံစောင့်ကြည့်ခဲ့တယ်လို့လည်းမှတ်တမ်းနဲ့အရသိရပါလေ။ဒေါ်နယ်ထရန့်လက်ထက်မှာသမ္မတရုပ်ပြောရေးဆိုခွင့်ရှိသူဖြစ်တော်ဝင်ထမ်းဆောင်ခဲ့သူကိုလည်းအီရန်ဘက်ကလောက်ချံတက်ဖြတ်ဖို့ကြိုးစားမှုတစ်ခုပြီးခဲ့တဲ့လက်သက်ဘက်ကဖြစ်ပွားခဲ့ပြီးဒါနဲ့ပတ်သက်ပြီးစစ်ဆေးမေးမြန်းမှုတွေလုပ်ဆောင်နေတယ်လို့သိရပါတယ်။ကုလသမဂ္ဂထူးထူးပြောမှုချုပ်ဂူဒါရက်ကိုအစ္စရေးကပြည်ဝင်ခွင့်တားမြစ်လိုက်ပြီလို့သိရပါတယ်။အစ္စရေးနိုင်ငံပေါ်အီရန်ရဲ့ဒုံးကျည်တိုက်ခိုက်မှုတွေပြင်းပြထန်တဲ့ဖြစ်ပွားခြင်းမှာကုလအနေနဲ့ပြည်ပြည်သားသားရှုတ်ချခြင်းမရှိခြင်းဒါအပြင်အရေးပေါ်အထူးစီဝေးခွင့်ယူခြင်းမရှိခြင်းဒီလိုမျိုးလုပ်ရပေမဲ့ကုလအတွင်းမှုချုပ်အန်တိုနီယိုကူတာရက်အနေနဲ့ဘာမှပြည့်ပြည့်သားမလုပ်ပဲထုတ်ပြန်ချက်လောက်ပဲလုပ်ခဲ့တယ်ဆိုပါလိမ့်။ဒါကြောင့်ကူတာရက်ကိုအစ္စရေးနိုင်ငံအတွင်းဝင်ရောက်ခြင်းမှတားမြစ်ကြောင်းအစ္စရေးဝန်ကြီးချုပ်ကအမိန့်ထုတ်လိုက်ပါတယ်။အစ္စရေးနိုင်ငံခြားရေးဝန်ကြီးကလည်းထပ်ဆင့်အမိန့်ထုတ်ကြောင်းပြောပါတယ်။အီရန်ဟာလေဗရွန်မှာအစ္စရေးနဲ့ဟက်စ်ဘောလာတို့ကြားတိုက်ပွဲတွေပြင်းထန်နေချိန်အစ္စရေးကိုပယ်ထင်းတုံးကြီးများစွာနဲ့အင်္ဂါနေ့ကပြစ်ခတ်ပါတယ်။ဒါအပြင်ဒီဒုံးကျည်များပြားကိုကြားဖြတ်နိုင်ခဲ့တယ်လို့အစ္စရေးကဆိုပေမဲ့လည်းဒုံးကျည်80ရာခိုင်နှုန်းဟာပြစ်မှတ်တွေကိုထိမှန်ခဲ့ပါတယ်။မော့ဆက်ဌာနချုပ်တော်မှထိမှန်သွားပါတယ်။ဂူတာရက်ကတော့အရှိလက်မှန်ဒေတာပြိပကကိုအရှိမြင်ပြီးမြင်ပြီးပြိပကကျေပြဲတဲ့ခြေပြင်းလာတာရက်တန့်ဖို့ကျွန်တော်ပြောချင်ပါတယ်။အပြစ်ခံရစေးကိုချွင်းချက်မရှိလိုအပ်နေပါတယ်လို့သူ့ရဲ့ရင်မှန်လေးထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဂူတာရက်ရဲ့ထုတ်ပြန်ချက်ကမလုံလောက်ဘူးလို့အစ္စရေးကတော့ပြောပါတယ်။ရှားစမှုနဲ့တရားစွဲခံရသူတွေထောင်ကျနေသူတွေကိုတကယ်လို့စစ်မှုထမ်းမယ်ဆိုပါကအမှုမှကင်းလွတ်ခွင့်ပေးမဲ့ဥပဒေကိုသမ္မတပူတင်လက်မှတ်ရေးထိုးလိုက်ပါလေ။ရှားစမှုတွေနဲ့တရားစွဲဆိုခံရသူတွေဟာစစ်မှုထမ်းမယ်ဆိုရင်တော့၎င်းတို့ရဲ့အမှုကိုပိတ်သိမ်းပြီးပြစ်ဒဏ်ကင်းလွတ်ခွင့်ပေးမဲ့ဥပဒေကိုရုရှားသမ္မတပူတင်ကလက်မှတ်ရေးထိုးလိုက်ပါလေ။ယူကရိန်းကျွတ်စစ်3နှစ်နီးပါးရှိလာချိန်ရုရှားနိုင်ငံက
စည်ရင်အားလိုအပ်ချက်မြင့်မားချိန်မှာဒီဥပဒေကိုအတည်ပြုပြဋ္ဌာန်းလိုက်တာဖြစ်ပါတယ်။ရုံးတင်စစ်ဆေးခံနေရသူတွေကစစ်တပ်မှစစ်မှုထံကိုစီးရင်ပေးတာနဲ့ပြည်ထောင်ကင်းလုပ်ခွင့်ပြုပါလှုပ်ပေးနိုင်တယ်လို့အဆိုပါဥပဒေကဆိုပါတယ်။စုံစမ်းစစ်ဆေးခံရပေမဲ့တရားရုံးကိုမရောက်သေးတဲ့တန်တရားရှိသူတွေရဲ့အမှုကိုတော့ဆိုင်းငံ့နိုင်တယ်လို့ဥပဒေမှာဖော်ပြထားပါတယ်။ဥပဒေအရစစ်မှုထံစီးရင်သွင်းသူဟာအသက်အရွယ်သို့မဟုတ်ကျန်းမာရေးအခြေအနေသို့မဟုတ်စေချွေကုံစမှာသူရဲ့ပြစ်ဒဏ်သို့မဟုတ်တရားစွဲဆိုခံထားမှုကိုပယ်ဖျက်ပေးနိုင်တယ်လို့ဆိုပါတယ်။ဘလောက်ထိပြစ်ဒဏ်ချင်းချင်းမမကြခံရလဲဆိုပါသေး။အဲ့ဒီလိုမျိုးစစ်ထမ်းဝင်မယ်လို့အတည်ပြုတာနဲ့ကဲလုတ်ခွင့်ပေးနိုင်တယ်လို့ဆိုပါတယ်။အဲ့ဒီထဲမှာသေဒဏ်ကြခံရတဲ့သူတွေလည်းပါလားမပါလားဆိုတော့တည်တည်ချာချာမသိရပါဘူး။ရုရှားစစ်တပ်ရဲ့အင်အားကိုတပ်သား၈သိန်းထိထတ်တိုးမြင့်ဖို့ရုရှားသမ္မတပူတင်ကစတင်ပါလာတွင်ညွှန်ကြားခဲ့ပြီးကာကွယ်ရေးသုံးစစ်ကိုစံချိန်နှင့် 32.5 ခန့်တုန်းထိတိုးမြင့်သွားမယ်လို့ပူတင်ကဆိုပါတယ်။ယူကရိန်းစစ်ပွဲကာလတွင်မှာရုရှားနိုင်ငံဟာစစ်မှုမထမ်းမနေရစနစ်နှစ်ချိန်နိုင်နိုင်ထုတ်ပူပါတယ်။ပထမချိန်ကလူ3သိန်းစစ်မှုထမ်းခဲ့ရတယ်ဆိုပါလေ။အဲ့ဒီလူတွေကလည်းစစ်မှုထမ်းကာလ2နှစ်လို့သတ်မှတ်ထားပေမဲ့လက်ရှိအချိန်ထိပြန်ပြီးတော့မထွက်ရသေးဘဲနဲ့ရှေ့တန်းကိုလည်းပို့ခံရတယ်လို့ဆိုပါလေ။ရုရှားရဲ့စစ်မှုမထမ်းမနေရစနစ်အရနောက်တန်းမှပဲထားမယ်လို့အဲ့ဒီတော့ကာကွယ်ဝင်ကြီးကပြောခဲ့ပေမဲ့လည်းတကယ်လက်တွေ့မှာတော့ရှေ့တန်းမြေပြင်စစ်စင်ကိုရရှိခဲ့ပြီးထိခိုက်ကြဆုံးများပြားခဲ့ပါလေ။ဒုတိယအတုံးမှာတော့ခေါ်ယူစုဆောင်ခံရမှာဆိုတဲ့အတွက်လူငယ်လူရွယ်များပြားဟာနေဆုပ်ကိုဖျက်ပြီးနိုင်ငံရခြားကိုတင်းရှောင်မှုတွေရှိခဲ့ပါလေ။ဒီလိုနိုင်ငံရခြားတင်းရှောင်သွားသူတွေကိုရုရှားနိုင်ငံသားအဖြစ်ပယ်ဖျက်မယ်ဆိုပြီးပူတင်ကကြေမောင်းခဲ့ပါတယ်။ယူကရိန်းစစ်တပ်ဟာတနှစ်ကို drone 4 တန်းထုတ်လုပ်နိုင်ပြီလို့သမ္မတဇီလန်စကီးကပြောပါတယ်။ယူကရိန်းဟာနှစ်စဉ်မောင်းတူမဲ့ drone ယာဉ်4တန်းထုတ်လုပ်နိုင်ပြီးတခြားလက်နက်တွေထုတ်လုပ်မှုကိုမိမိတို့မြေမြဆက်ဆက်အရှိန်မြှင့်နေတယ်လို့သမ္မတဇီလန်စကီးကအောက်တိုဘာ2ရက်နေ့မှာပြောကြားလိုက်ပါတယ်။ကီမာရှိတဲ့ဒါဇင်ပေါင်းများစွာသောနိုင်ငံခြားလက်နက်ထုတ်လုပ်တဲ့ကုမ္ပဏီတွေနှုတ်ဆောင်နေတဲ့စကားပြောဆိုရမှာဇီလန်စကီးကယူကရိန်းဟာခုနှစ်တွင်မောင်းတူမဲ့လေယာဉ်တန်ခွဲထုတ်လုပ်မှုစာချုပ်ချုပ်ဆိုထားပြီးဖြစ်ကြောင်းပြောပါလေ။ရုရှားမကျူးကျော်ခင်2022ဖေဖော်ဝါရီလအထိယူကရိန်းမှာဒရုန်းထုတ်လုပ်မှုဟာလုံးဝမရှိသလောက်ဖြစ်ပါလေ။ဇီလန်စကီးဟာရုရှားရဲ့အစမပြတ်တိုက်ခိုက်မှုတွေအောက်မှာပြင်းထန်တဲ့စစ်ပွဲတွေရဲ့အလွန်ခက်ခဲတဲ့အခြေအနေမှာယူကရိန်းနိုင်ငံသားတွေဟာကာကွယ်ရေးစစ်မှုလုပ်ငန်းအသစ်ကိုတည်ဆောက်နိုင်ခဲ့ပြီလို့ပြောပါလေ။ယူကရိန်းဟာသူ့ရဲ့ပြည်တွင်းလက်နက်ထုတ်လုပ်မှုကို2023မှာ3ဆတိုးခဲ့ပြီးအခုနှစ်ပထမ8လအတွင်းအဲ့ဒီပမာဏကို2ဆတိုးခဲ့ကြောင်းဝန်ကြီးချုပ်ဒက်စနီရှမီဟာကအဲ့ဒီအစည်းအဝေးမှာပြောပါတယ်ယူကရိန်းတောင်ဝန်ရှိသူတွေကကင်းကင်းနဲ့တိကျကိုတော့ပြောကြားခြင်းမရှိပါဘူးယူကရိန်းနဲ့နိုင်ငံခြားကုမ္ပဏီတွေကြားခရမ်းမီကြောင့်တွေနဲ့ဒရုန်းမျိုးစားအစုံကိုထုတ်လုပ်ဖို့နဲ့ယူကရိန်းမှာရှိတဲ့အနောက်တိုင်းစစ်ကရိယာတွေပြည်ပြင်ပေါ်သဘောတူညီချက်များစွာလက်မှတ်ရေးထိုးပါလိမ့်။တန်ချက်ကဘိန်းတက်နဲ့ခြေရခံမုံတို့ရင်းတွေကိုထုတ်လုပ်တဲ့ Franco German ကာကွယ်ရေးဖွဲ့ KNDS ဟာယူကရိန်းမှာလုပ်ငန်းခွဲတစ်ခုဖွင့်လှစ်လိုက်ကြောင်းကြေညာခဲ့ပါလိမ့်။ရုရှားတပ်တွေကျူးကျော်ဝင်ရောက်ခဲ့တဲ့31လကျော်ကြာကာလမှာအဆုံးမတတ်နိုင်သေးတဲ့အခုခါယူကရိန်းဟာကာကွယ်ရေးအတွက်အကြမ်းင်းအပြင်နိုင်ငံတော်ဘတ်ဂျက်ရဲ့ထောက်ဝတ်သူမဟုတ်40ဘီလီယံလောက်သုံးစွဲနေရပါတယ်။ယူကရိန်းကသူ့ရဲ့အနောက်နိုင်ငံမဟာမိတ်တွေစီကနေစီးရင်းရပံ့ပိုးမှုတွေပြင်ငွေကြေးထောက်ပံ့အများအပြားကိုလည်းရရှိထားပါတယ်။တောင်ပိုင်းအင်ဒီဂျီနစ်ထက်ပုံမှန်ကြီးမားကျယ်ပြန့်ပြီးပုံမှန်ကျွယ်ဝချမ်းသာတဲ့ရုရှားဟာသူ့ရဲ့ကိုယ်ပိုင်စစ်သုံးစည်းကို2024ပမာဏကနေလာမယ့်နှစ်မှာ25ရာခိုင်နှုန်းတိုးမြင့်ပြီးဒေါ်လာ145ဘီလီယံသုံးစွဲမယ်လို့မျှော်လင့်ထားပါတယ်။ယူကရိန်းရရှိတဲ့ဟာသူတို့ရဲ့ကာကွယ်ရေးပိုင်လိုအပ်ချက်ကဆက်လက်ကြီးထွားလာချိန်မှာနိုင်ငံခြားရန်ပုံဝင်ဟာတဖြည်းဖြည်းယုံနေလာတယ်လို့ဆိုပါတယ်။ဒါပေမဲ့ဇီလန်စကီးကတော့အတက်လိုက်ဆုံးပြည်တွင်းမှာပဲထုတ်လုပ်ဖို့အာရုံစိုက်တယ်လို့ပြောပါတယ်။စင်ကာပူနိုင်ငံမှာဝင်ကြီးဟောင်းတို့လက်ဆောင်မှုကြောင့်ထောက်တနည်းအခြားခံရပါတယ်။အာဆီယံရဲ့အရှိန်အောင်အခြားနိုင်ငံများအသင်းဖွဲ့ဝင်စင်ကာပူနိုင်ငံမှာအစိုးရဖွဲ့ဝင်ဝင်ကြီးဟောင်းတို့ကိုလက်ဆောင်မှုနဲ့အော်ရိုဘာ3နှစ်ကထောင်တနည်းချလိုက်ပါတယ်။ဝင်ကြီးဟောင်းအစ်စဝါရန်ဆိုသူဟာဒေါ်လာ3သိန်းကျော်တန်ဖိုးရှိတဲ့လက်ဆောင်တွေမလျော်မကန်ရယူခဲ့မှုတရားစီရင်ကိုအနှောင့်အယှက်ပြုမှုနဲ့ပြစ်ဒဏ်ချမှတ်ခံရတာဖြစ်ပါတယ်။ဒါဟာစင်ကာပူသမိုင်းမှာကြုံတောင့်ကြုံခဲ့ဖြစ်ပြီးရာစုနှစ်ဝက်အတွင်းပထမဆုံးတရားစွဲဆိုထောင်ချခံရတဲ့ဝင်ကြီးတယောက်လည်းဖြစ်ပါတယ်။ဝင်ကြီးဟောင်းအစ်စဝါရန်ဟာစင်ကာပူခြေဆိုင်မလေးရှားအင်ချမ်ပြည်လုပ်ငန်းရှင်တယောက်နဲ့
စီးပွားရေးလုပ်ငန်းရှင်တယောက်စီကနေလက်ဆောင်တွေရယူခဲ့ပြီးအဲ့ဒီထက်မှာစင်ကာပူ Formula 1ပြိုင်ပွဲလက်မှတ်တွေ Wine Whisky နဲ့စိန်ခံစမိတစည်းလို့လည်းပါဝင်တယ်လို့ AP သတင်းတရားအရာသိရပါတယ်ဝင်းကြီး Iswaran ဟာကုန်သွယ်ရေးဆက်သွယ်ရေးနဲ့သယ်ယူပို့ဆောင်ရေးဝင်းကြီးဌာန၃ခုကို73နှစ်ကြာကိုင်တွယ်ခဲ့တယ်လို့သိရပါတယ်အဂရီမှုနဲ့ဆွဲချက်မတင်ခင်ကမှယာတို့ကနှုတ်ခွက်ခဲ့တာဖြစ်ပါတယ်။တချို့ကတော့73နှစ်နေပါတာဝန်ထမ်းဆောင်ခဲ့တဲ့ဝင်ကြီးဟောင်းတို့အနေနဲ့ဒီဒေါ်လာ3လေးဆိုတဲ့ပမာဏကိုလက်စားတယ်ဆိုတာဟာမဟုတ်မှန်နိုင်ဘူးလို့လည်းပြောကြပါတယ်။ဒီမှုပင်ရင်လက်ပေးခဲ့တဲ့လုပ်ငန်းရှင်တွေကိုလည်းဆွဲချက်တင်မတင်ဆုံးဖြတ်မယ်လို့စင်ကာပူရှိနေချုပ်ယုံကပြောကြားကြောင်းသတင်းတွေကဖော်ပြပါတယ်။စင်ကာပူဟာဆွေးရုံဝင်တဲ့နေကိုလစာအကုန်လုံးပေးလို့ရှိပြီးလက်ဆောင်မှုခင်တဲ့နိုင်ငံအဖြစ်ကြောကြားတာလည်းဖြစ်ပါလိမ့်ထိုင်းနိုင်ငံမှာကလေးငယ်များစွာဘတ်စကားတွေမှာမီးလောင်သေဆုံးခဲ့ရတဲ့ဖြစ်ရပ်အတွက်ရှင်မောင်းတဲ့ကားကုမ္ပဏီကိုဥဖွင့်ထားပါလိမ့်အော်တိုဘာ၁ရက်နေ့မွန်းလွဲပိုင်းကထိုင်းနိုင်ငံပူတိုင်းဌာနပြည်နယ်ကဘန်ကောက်ကိုဒီနေ့မှတန်းယူခီးစဉ်ထွက်လာတဲ့ကျောင်းဘတ်စကားတစ်စီးမီးလောင်ပေါက်ကွဲမှုကြောင့်လူ23ဦးသေဆုံးခဲ့တဲ့ဖြစ်ရပ်ဆုံးကြီးနဲ့ရင်ဆိုင်ခဲ့ရပြီးထိုင်းရဲ့တစ်ဖက်ကနေပြီးတော့ရှင်မောင်းတဲ့ဘတ်စကားကုမ္ပဏီကိုပေါ်ဆမှုနဲ့ဥဖွင့်လိုက်ပါလိမ့်ဒီဘတ်စကားဟာဆရာဆရာမ6ဦးနဲ့ကျောင်းသား39ယောက်ကိုတင်ဆောင်လာပြီးရှေးဝေးပေါက်တဲ့အချိန်မှာထိန်းနမတိုင်သိမ်းမရဖြစ်ချိန်ကားတစ်စီးနဲ့ဝန်တိုက်ခဲ့ပါတယ်။အဲဒီနောက်လမ်းဘေးကွန်ကရစ်အရန်တားနဲ့ထပ်မံဆောင်မိရကနေရုတ်တရက်လှေမြန်စွာမီးလောင်ပေါက်ကွဲမှုတွေဖြစ်ခဲ့လို့ဆရာမ3ဦးအပါအဝင်စုစုပေါင်း23ဦးပြေဆုံးခဲ့ရပါတယ်။လူမှုကွန်ရက်ပေါ်ကဗီဒီယိုတွေမှာရေမောင်းဟာမီးလောင်သောဘေးနားကားတွေစီမီးသက်ဆေးမှုတွေယူပြီးနှိမ့်သက်ဖို့ကြိုးစားတာမြင်ရတယ်လို့ရှင်ပြင်ပတ်အလဲပိုင်းနာကအေးပေါ်တကားပေါက်ဖွင့်ကိုလည်းစူးစမ်းခဲ့တာမြင်ရပါတယ်။ဒါပေမဲ့ရှစ်ကြိမ်၉ကြိမ်ထိပေါက်ကွဲလွန်ကျွတ်မှုမြန်ဆန်လုံးတဲ့အတွက်ကယ်ဆယ်ရေးတစ်ဖက်တွေကကဲထုတ်ပေမဲ့သေဆုံးမှုများပြားခဲ့ပြီးလက်ရှိအချိန်ထိကလေး၃ယောက်ကိုတော့ဆေးရုံတင်ကုသနေရဆဲဖြစ်က၂ယောက်ကစိုးရိမ်ရတဲ့အဆင်မှရှိပါတယ်။နောက်တစ်ယောက်ကတော့9နှစ်ရွယ်မင်းကလေးဖြစ်ပြီးမျက်နှာမီးလောင်ခဲ့လို့မျက်လုံးမကွယ်စေဖို့အစွမ်းကုန်စူးစမ်းကုသနေရပါတယ်။ရှင်မောင်းဟာမိမိနိုင်တော့ပဲပေါက်ွယ်ချိန်နိုင်တော်ကြပြောက်သွားပြီးဖုန်းပိတ်ထားတယ်လို့ဒေသတွင်းသတင်းတွေကဖော်ပြခဲ့တယ်လို့နေ့နေ့ပိုင်းမှာတော့ကိုတိုင်းရဲစခန်းကိုလာရောက်ဖမ်းခံခဲ့ပါတယ်။စုံစမ်းစစ်ဆေးမှုတွေပြုလုပ်နေရမှာဒီဘတ်စကားဟာဂက်စ်အိုး6လုံးသာအများဆုံးတင်ဆောင်ခွင့်ပြုထားပေမဲ့7လုံးထိတင်ဆောင်လာကြောင်းရှင်မောင်းဟာအချိန်မထိန်းနိုင်ချိန်ကလေးကကားကိုချက်ချင်းရပ်တန့်နိုင်ဖို့ကြိုးစားမှုမလုပ်ခဲ့တယ်လို့အရေးပေါ်တကားဟာလည်းခွင့်နိုင်တဲ့အနေအထားမှာရှိနေခဲ့ကြောင်းလွယ်လင်းတကူဖွင့်ရမရချက်တွေထဲမှာကြသွားခြင်းရှိမရှိရှင်းလင်းစွာတော့မသိရပါဘူးမှန်တကားတွေကိုအရေးပေါ်ထုဖွင့်နေတဲ့ကိရိယာတွေထားရှိတာလည်းမတွေ့ရလို့ကားကုမ္ပဏီနဲ့ရှင်မောင်းကိုပေါ်ဆောင်မှုနဲ့အမှုဖွင့်လိုက်ကြအောင်ထုတ်ပြန်သွားပါလိမ့်ရေပိုင်ဆိုင်တဲ့ကုမ္ပဏီတစ်ထေးကတော့သူ့ကားကိုသတ်မှတ်ချက်အတိုင်းတစ်နှစ်ကို2ကြိမ်စစ်ဆေးမှုအောင်မြင်ခဲ့တယ်လို့ Gas O တွေလည်းအရေးအသေးပြည့်မိခဲ့ပါတယ်လို့ထုတ်ပြန်ပြောကြားထားပါလိမ့်ထိုင်းကုန်လပ်ပို့ဆောင်ရေးဝန်ကြီးဌာနကတော့ထိုင်းမှာရှိသမျှ Gaston ရဲ့နေရာစနစ်ကိုပြန်လည်စစ်ဆေးပြီးအစ်မြင့်တင်မှုတွေလှုပ်ဆောင်သွားမယ်လို့ကြေညာထားပါတယ်။ကျောင်းသားလေးပေါင်း23ဦးသေဆုံးခဲ့တဲ့ဒီဖြစ်စဉ်မှာတော့ထိုင်းဝန်ကြီးချုပ်ကိုယ်တိုင်စင်မကောဝန်နဲ့ပြီးတော့မျက်ရည်ချခဲ့တယ်လို့သိရပါတယ်။ဗီယက်နမ်နိုင်ငံမှာကြက်ငှက်တုပ်ကိုကိုဆက်လို့ကြားကောင်ရီဒါဇင်နဲ့ချီသေဆုံးပါတယ်။ဗီယက်နမ်တောင်ပိုင်းမှာရှိတဲ့တိရစ္ဆာန်ရုံတွေမှာကြက်ငှက်တုပ်ကွေးရောဂါကြောင့်ကြားကုန်ရီဒါဇင်နဲ့ချီသေဆုံးခဲ့တယ်လို့ဗီယက်နမ်နိုင်ငံပိုင်းသတင်းဌာနကဖော်ပြပါတယ်။ဩဂုတ်လတောင်ပိုင်းကလေးကခြေသေးသုံးကောင်နဲ့ကြားနတ်တကောင်ပါဝင်ကြားကုန်ရီ48ကောင်သေဆုံးခဲ့တယ်လို့နိုင်ငံပိုင်းမီဒီယာကထုတ်ပြန်ထားပါတယ်။ H5N1 ကြက်ငှက်တုပ်ကွေးဗိုင်းရပ်စ်ဟာမြို့တော်ဟိုချီမင်းအနီးမှာရှိတဲ့တိရစ္ဆာန်ရုံနဲ့အိမ်မီချင်းလုံအန်ပြည်နယ်မှာရှိတဲ့တိရစ္ဆာန်ရုံတို့မှာဖြစ်ပွားခဲ့တာလို့တာဝန်ရှိသူတွေကပြောပါတယ်။ရောဂါကူးစက်ခံရတဲ့ကြက်အသေးတွေကိုအစာဖြစ်ကျွေးခဲ့လို့ဒီကြားတွေဟာသေဆုံးခဲ့ဖို့ရှိတယ်လို့ဆိုပါတယ်။ကြက်ငှက်တုပ်ကွေးရောဂါကြားကိုကူးစက်တာမဟုတ်ပါဘူး။သေချာတာတစ်ခုကတော့ဒီကြက်ငှက်တုပ်ကွေးဗိုင်းရပ်စ်မိပြီးတော့သေဆုံးခဲ့တဲ့ကြက်တွေကိုကြားတွေခြင်တွေတွေကိုကျွေးတာပဲဖြစ်ပါလိမ့်မယ်။ဒါကြောင့်သေဆုံးခဲ့ွယ်ရှိတယ်လို့ဆိုပါတယ်။ဒီကြက်တွေရဲ့ရင်းမြစ်ကိုလည်းရှာဖွေနေတယ်လို့ဆိုပါတယ်။ကြက်ငှက်တုပ်ကိုနဲ့သေတာကိုတိတိယနဲ့ကျွေးတာလားမသိဘဲနဲ့ကျွေးတာလားဒါကိုသက်ဆိုင်ရာတခွဲခန့်တွေကစစ်ဆင်းနေပါလေ။တကယ်လို့ရောမှဖြစ်မဲ့တိတိယနဲ့ကျွေးခဲ့တယ်ဆိုရင်တော့ဒီတိရစ္ဆာန်ရောတောင်းဝရှိသူတွေအစာတင်သွင်းသူတွေကိုပြင်းပြင်းထန်ထန်အရေးယူမယ်လို့သိရပါတယ်။သေဆုံးသွားတဲ့ကြားတွေရဲ့နမူနာတွေကိုလည်းစစ်ဆေးပြီးနောက်က
ကျက်မှတ်တုပ်ဝေးယောဂကိုကူးစက်ခံရတာကိုတွေ့ရှိခဲ့တာဖြစ်ပါလိမ့်။ဒီကြားထဲကိုကျမရေးစစ်ဆေးမှုတွေပုံမှန်လုံဆောင်ပေးနေပေမဲ့ဒီကြားထဲမှာတည်ဆုံသွားတာလား။ပုံမှန်လုံဆောင်တဲ့အခါမှာလည်းကျက်မှတ်တုပ်ဝေးဗိုင်းရပ်ကူးစက်ခံရတာကိုမတွေ့ဘူးလားဆိုတာကလည်းဒါကမေးခွန်းထုတ်ရမှာဖြစ်ပါတယ်ဆိုပြီးတော့ဘီနနိုင်ငံမီဒီယာတွေကဖော်ပြပါလိမ့်။ကမ္ဘာ့ကျန်းမာရေးဖွဲ့ကတော့ကျက်ငှက်တုပ်ဝေးယောဂဖြစ်များတဲ့ဒေသတွေမှာအသားတွေကိုအစိမ်းသို့မဟုတ်မကြက်ကြက်မစားဘူးနဲ့ဥတွေကိုမစားဘူးအကြံပြုတိုက်တွန်းထားပါလိမ့်။ဗိုင်းရပ်ဟာဒေသတွေဆန်တွေကိုကူးစက်မှုများသောတွေ့ရပြီးလူကိုကူးစက်မှုတွေကတော့ကျက်ငှက်အရှင်တွေအသေးတွေနဲ့အနီးကပ်ချိတွေ့မှုကြောင့်ဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးဖွဲ့ WHO ကပြောပါလေ2023ခုကလူ900နီးပါးကိုကူးစက်ခဲ့ပြီးလူထပ်ဝက်ကျော်ဟာကျက်ငှက်တုပ်ဝေးယောဂါကြောင့်သေဆုံးခဲ့ပါလေ